ကျောင်းရှင်နေနဲ့ထိုင်းရလုံးမဲ့ဒီရန်ကုန်နေရှင်ကျွန်တော်လူငယ်တွေပူပေါင်းပြီးတော့ raising control လေးလုပ်ပြီးမဲ့ raising organize လုပ်ပြီးမဲ့နိုင်ငံတကာအဆင့်မီမဲ့ဆိုပြီးတော့မျှော်လင့်ထားတယ်ကျွန်တော်တို့3ရက်ကစားမယ်ပေါ့နော်3ရက်ပြိုင်ပွဲကိုလုပ်ထားတယ်နိုဝင်ဘာ29-30ဒီဇင်ဘာ1ရက်ပေါ့နော်နိုဝင်ဘာ29မှာကျွန်တော် raise only ပေါ့နော် morning to night ဖြစ်သွားပဲနိုဝင်ဘာ30မှာကျွန်တော် raising 1ပေါ့ race 1ပေါ့ race 1မှာကျွန်တော် time attack ပါမယ်ဟို drip ပွဲပြမယ် drip ပြိုင်ပွဲပါမယ် A class B class အများကြီးရမှာပွဲပါမယ်ဘောနော်ဟိုဒုတိယနေ့ဒီဇင်ဘာ1ရက်မှာကျတော့ final day မှာကျတော့ကျွန်တော် race 2ဆိုပြီးပြောတာ race 2မှာလည်း time attack ပါမယ်ဟို drip competition လည်းပါမယ်ဘောနော်နှစ်မျိုးပေါ့အဲ့မှာလည်း A class တို့ B class တို့ပွဲပါမယ်ပေါ့အဲ့တော့ morning to evening ကတောက်လျှောက်ပွဲကြီးပဲဖြစ်နေမှာဘောနော်ကျွန်တော်ကျတော့ lubricant trading လုပ်တာဆိုတော့ဒီကောင်ကဒီ international မှာဆိုရင်လည်းဒီလိုကားပွဲပြိုင်ပွဲတွေရောပါဘောနော် branding service ပေးတဲ့ပွဲလိုအမျိုးဖြစ်တယ်ဘောနော်အဲ့တော့ကျွန်တော်ဒီဟာကို marketing activity နေနဲ့ဘောနော်စပြီးတော့ season ပြုတ်ခဲ့တာဘောနော်I'm very glad to being here and really honored to participate this press conference of the Myanmar Auto Sport Drift Championship this year. And this is a round 2. I have very good experience in the round 1 in the April. At that time, I also very surprised for the people in Myanmar. They are very good, very good feeling to participate this event. And I think that this market for the automobile in Myanmar is growing very fast and for the auto sport this will become very very popular ကျွန်တော်ဒီပြိုင်ကားဆိုတာကိုတော်တော်များများလူတွေကတော့မုန်းကြတယ်ဗောနော်ဒါပေမဲ့ဒီဟာဒီကျွန်တော်တို့ပြိုင်ကားမောင်းတာဒီအားကစားတရက်အနေနဲ့နိုင်ငံတကာမှာလည်းမောင်းနေကြတယ်နိုင်ငံတကာမှာလည်းဒီလိုမျိုးတွေပွဲတွေလုပ်နေကြတဲ့အတွက်ဒီလိုပွဲတွေကျွန်တော်တို့နိုင်ငံမှာဖြစ်လာတယ်ကျွန်တော်အများကြီးပျော်ပါတယ်အများကြီးဝမ်းသာပါတယ်ကျွန်တော်ကိုယ်တိုင်လည်းဒီပွဲမှာကျွန်တော် Yangon Nation Race Control အနေနဲ့ကျွန်တော် Yangon Nation ကနေပြီးတော့ရိုးရဲအဖွဲ့ရဲ့ကျွန်တော် Yangon Nation ရဲ့ပေါင်းပြီးတော့ကျွန်တော်ဒီ Race Control ကျွန်တော်တာဝန်ယူထားတာအဲ့ဒီအတွက်လည်းကျွန်တော်ဒီပြိုင်ပွဲမှာပါဝင်ပတ်သက်ခွင့်ရတဲ့အတွက်လည်းဝမ်းသာပါတယ်ပြန်ကားတွေတိုက်တယ်တိုက်တယ်ဆိုပြီးတော့တင်းနေနေအများကြီးတွေ့တယ်အဓိကကတော့ကျွန်တော်တို့ကကွင်းမရှိတာပေါ့လူငယ်တွေကိုအဲ့လိုကွင်းလေးတစ်ကွင်းလောက်ဆောက်ပေးလိုက်မယ်ဆိုအရန်အဆင်ပြေပါတယ်လာမပေါ်မှာလည်းမတောင်းညံ့ကြတော့ဘူးပေါ့ဟိုကကျွန်တော်ကကွင်းမရှိတဲ့အတွက်လာမပေါ်မှာလူငယ်လေးတွေကဆော့ကြတယ်ဆော့ကြတော့အဲ့မှာရင်တိုက်မှုတွေဖြစ်ကြတယ်ဖြစ်ကြတော့အဲ့မှာရုံးရောက်အဲ့အထိပါဖြစ်ကြတယ်အဲ့နပြိုင်ကားရေမကောင်းဆိုပြီးတည်င်းထွက်ကြကျွန်တော်ကတကယ်တမ်းကျောက်ကွင်းထဲမှာစောတင်တာပါပြိုင်ကားဆိုတာလာမပေါ်မှာရမ်းအနေအများပါဒါပေမဲ့ကွင်းမရှိဝါသနာတည်းရဲ့ကျောက်အဲ့လိုမျိုးလာမပေါ်မှာခုခိုးပြီးစောရတဲ့အနေထားတွေပါဖြစ်တာပေါ့ကွင်းလေးစီစဉ်ပေးလိုက်မယ်ဆိုရမ်းအဆင်ပြေသွားမှာလူငယ်တွေကအပြင်မှာအခုသူကြီးတွေမျက်စိနောက်တဲ့အန်တီရယ်တော့ပြီးတော့ဝူးဝေါနဲ့ပေါ့နော်ဟို noise ဖြစ်တယ်ညာပဲအိမ်မရဘူးလို့ခဏခဏ complaint တက်တယ်အဲအမှုတွေဖြစ်တယ်တိုင်းတယ်တိုင်ကြဖြစ်တယ်ဒါလေးတွေတဖြည်းဖြည်းကင်းစင်သွားမှာပဲလူငယ်တွေကသူတို့ရဲ့ truck box တစ်ခုကိုဖန်တီးပြုတ်ဖို့အတွက် direct show လေးရမဖြစ်မဖြစ်လိုအပ်တယ်ပြန်ပွဲဆိုတာထက်ကိုလူငယ်တွေရဲ့ဝါသနာကိုအရင်ကတည်းကပွဲလေးဖြစ်တာကြောင့်ကျွန်တော်တို့ရဲ့လုပ်ငန်းရှင်တွေကနေတစ်ဖက်တစ်လမ်းကနေကွန်ကြီးပံပိုးလူစိမ့်နဲ့ပြန်ပွဲပါဝင်ခဲ့တာဖြစ်ပါတယ်ဒီပြန်ပွဲမှာပါဝင်ခဲ့တဲ့လူငယ်တွေအားလုံးကိုလည်းကျွန်တော်တို့ကကျေးဇူးတင်ပါတယ်နောက်နှစ်တွေကိုလည်းကျွန်တော်တို့ပြန်ပွဲဝင်တဲ့လူငယ်တွေအတွက်အားလုံးကျွန်တော်ပံပိုးကွန်ကြီးပေးပါဦးမယ်လို့လည်းကျွန်တော်ကတိပေးပါတယ်